အမေရိကန်နိုင်ငံသားတယောက်အသက်ခံရတဲ့ဖြစ်စဉ်တစ်ခုဖြစ်သွားတယ်။အဲ့ဒီဖြစ်စဉ်လည်းအော်တောင်းနေဖြစ်တဲ့ Bangkok Post တို့ media တွေမှာပေါ်လို့ရရင်ဖော်ပြတယ်။ဘာကြောင့်ဖော်ပြလဲဆိုတော့သူကအမေရိကန်နိုင်ငံသားတည်ဆုံးမှုဖြစ်လို့အမေရိကန်နိုင်ငံသားတည်ဆုံးဖြစ်လို့ဆိုတော့အမေရိကန်နိုင်ငံသားကလည်းတာမန်ကိစ္စမဟုတ်ဘူးကြာနော်။ Bangkok မြို့ခြုံတောင်းခရိုင်ဖူတပူချာပေါ့နော်။ဖူတပူချာလို့ခေါ်တဲ့လမ်းအဲ့လမ်းမှာအမေရိကန်နိုင်ငံသားကဒီမြန်မာနိုင်ငံသူအမျိုးသမီးနဲ့သူကသမီးသားတွေဖြစ်ခဲ့တယ်ထင်တယ်ဖြစ်ပြီးတော့နည်းနည်းအစံပြေဖြစ်ပြီးရဖြစ်တယ်ထင်တယ်ပြီးတော့မှပြန်ဆက်တော့ကြိုးစားဖို့ပြန်လာတယ်မနေ့က16ရက်နေ့ညနေ9:00နာရီလောက်မှာသူကပြန်လာပြီးတော့သူမြန်မာမျိုးသူရေးသားအောင်လာပြီးတော့သူပြန်ခေါ်ဖို့ကြိုးစားရထင်ပါတယ်ပြန်လာဆက်တော့ကြိုးစားရထင်တယ်အဲ့တော့အမေရိကန်နိုင်ငံသားအသက်55နှစ်အရွယ်ကိုStain Head လို့ခေါ်တယ်ကိုStain Head လို့ခေါ်တဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်တော့ခီးသွားအဲ့တော့ပြန်သူရေးသားသူပြန်ဆက်တော့ကြိုးစားရထင်ပါတယ်အဲ့မှာဆက်တဲ့ကဒီကောင်မလေးဘက်ကလည်းသူ့ကိုလောလက်မခံမလိုက်ဘူးဘာလို့ညောင်ဖြစ်မှာအဲ့မှာသူတို့ချင်းချားမှလည်းလူမှုရေးပြဿနာရှင်းဝင်ရတယ်ကောင်မလေးနဲ့မြန်မာကောင်မလေးနဲ့အဲ့ဒီအမေရိကန်နိုင်ငံသားချားမှာဒီနှစ်ယောက်သားချစ်သူသူမိသားချစ်သူဆက်ဆံရေးရှိပြီးတော့ဆက်ဆံရေးရတစ်ခုဖြစ်သွားတဲ့အချိန်မှာပြဿနာတက်တဲ့အချိန်မှာမကြေမနက်ဖြစ်တဲ့အချိန်မှာတစ်ခုဖြစ်တဲ့အချိန်မှာဒီအမေရိကန်နိုင်ငံသားဒီကောင်မလေးပြန်ပြီးဆက်တဲ့အချိန်မှာနည်းနည်းပတ်တိုင်မှုနည်းနည်းဖြစ်တယ်ထင်တယ်ပြတော့အဲ့ဒီကောင်မလေးအကိုမိသားအကိုနဲ့ဒီမြန်မာနိုင်ငံသား၄ဦးပေါ့နော်အဲ့၄ဦးကကျတော့ဒီကောင်နဲ့ဒီနိုင်ငံသားနဲ့စကားအပြန်လာညင်းပွားကြတော့ပြောကြဆိုကြတွန်းကြထိုးရဖြစ်ကုန်ပြောတော့အမေရိကန်နိုင်ငံသားနည်းနည်းလုံးမကိုင်မယ်ပါလေလို့ထင်ပါတယ်အဲ့တော့မြန်မာလေးကောင်ဝိုင်းပြီးတီးထိတာအမေရိကန်နိုင်ငံသားအဲ့ဒီမှာပဲဓာတ်တန်ရ5ချက်နဲ့ဓာတ်တန်ရ5ချက်နဲ့6ထောင်2ချောင်းလဲကျိုးပြီးတော့အခင်းဖြစ်တဲ့နေရာမှာအဲ့ဒီခုနကျွန်တော်ပြောတဲ့ဒီဘာခေါ်လဲဒီဖုတ်တပူချာလန်ဖုတ်တပူချာလန်ပေါ့နော်ဖုတ်တပူချာလန်အဲ့လန်ပေါ်မှာတည်သွားတယ်ဓာတ်တန်5ချက်6ထောင်ကျိုးပြီးတည်သွားတယ်ဆိုတော့မြန်မာနိုင်ငံ၄ဦးလုံးကလည်းလုံးဝမဟုတ်အေးဆေးအဖမ်းခံတယ်နော်ဖမ်းခံတယ်ဒါပေမဲ့ဘာလို့လဲဆိုတော့သူ့ရဲ့နှမသူတို့ရဲ့မြန်မာနိုင်ငံသူတယောက်ဒီလိုနောက်ဆက်တဲ့အတွက်သူကလက်မခံတဲ့ဒီနိုင်ငံသားနဲ့ကြီးစားဖြစ်ခဲ့တာလက်ခံကြီးစားဖြစ်တာသိလိမ့်မယ်ဒါပေမဲ့ကြီးစားဖြစ်ခဲ့ရင်ပြတ်သွားတာလားဘာဖြစ်လဲမသိဘူးမဲ့ဒီဘက်ကလက်မခံတဲ့ကိစ္စအတင်းအမေရိကန်နိုင်ငံသားအတင်းလုပ်ဖို့ကြိုးစားတဲ့ကိစ္စပေါ့ဗျာအဲ့ဒါကိုမကြိုက်တဲ့အတွက်လုပ်တယ်ဆိုပြီးတော့ကြိုက်ထဲတော့ဒီသွားရောအမေရိကန်နိုင်ငံသားဒီတော့ကမြန်မာ၄ယောက်ကထောင်ထဲရောက်ပြီပေါ့ဗျာဆိုတော့တခါကြရင်လေဒီကိစ္စတွေကတော့လူငွေကိစ္စတွေနဲ့ဆိုင်တော့ဗျာအမေရိကန်နိုင်ငံသားကလည်းကြည့်ရတာသူကလည်းသူအကောင့်ကြီးတော့မားလဲညာလဲသူဖျဲမှာပေါ့ဒုတာဆွဲပြီးတော့သွားပြီးတော့ဖျဲတယ်မြန်မာတွေကလည်း၄ယောက်ဆိုတော့ကြိုက်ထဲတော့ဆိုတော့ဒါလည်းလူငွေနဲ့ဆိုင်တဲ့ဆက်ဆက်တဲ့သတင်းတစ်ခုပါနော်တော်တော်လေးတော့ထိုင်းမှာရောက်နေတဲ့မြန်မာတွေကြားမှာလည်းကတ်တင်နေတယ်လို့ပဲတခုပြီးခုပြဿနာတွေပေါင်းချောင်းဖြစ်တယ်အခြားပြဿနာတွေလည်းရှိသေးတယ်ထိုင်းရောက်မြန်မာတွေကြားမှာအခြားသောပြဿနာပေါင်းချောင်းရှိတယ်အဲ့တော့လူတွေလည်းစိတ်ပိုင်းဆိုင်ရာတွေကကျွန်တော်ထင်တယ်ပုံမှန်မဟုတ်တဲ့အခြေအနေတွေဖြစ်လာပြီးတော့ဒီစိတ်တစ်ခုဆိုရင်လုံမယ်၊ကင်မယ်၊ဆော်မယ်၊လှော်မယ်ဆိုတာဖြစ်ကုန်တာတွေအများဆုံးတွေ့ရတယ်ဆိုတော့ညီကိုတို့ကြီးဘာပဲပြောသတိလေးနဲ့ထိန်းကြပါသွားတာလာတာနေရာထိန်းတာပြောတာဆိုတာတခုခုဆိုရင်သတိလေးနဲ့ထိန်းကြတာကောင်းမယ်ညီကိုတို့တိုက်တော့မှာဘာလို့ဆိုတော့သူမြင်ကိုကြောင့်သူများတည်လဲကိုမကောင်းဘူးသူများကြောင့်ကိုတည်လဲကိုမကောင်းဘူးဘသူကြောင့်မှဘသူမှဘာမှမဖြစ်ပဲနဲ့ကိုကကိုဘဝလေးကိုကောင်းကောင်းမပြောရှင်လောက်ကန်ရှာဝေးစားတော့ပြီးတော့ပိုကောင်းတဲ့ဘဝလေးတစ်ခုရအောင်တက်နိုင်သလောက်ဒေါသမောဟတွေနည်းနည်းလေးပါလေးရှော့နေဆိုတော့ကြိုးစားရှော့ရတော့ကောင်းမယ်လို့ပဲကျွန်တော်တိုက်တော့မှာလေမဟုတ်ရင်တော့ဘလိုလိုက်တဲ့စူးကြိုးလေးတွေစရိုက်တစ်ခုမှပဲကို့မှာပဲလာဖြစ်တဲ့အတွက်ကျွန်တော်တို့ဒါလေးစိတ်မကောင်းဖြစ်ပါတယ်ဒါ